င်းခေါင်းဆောင်တယောက်မှာနိုင်ငံအုပ်ချုပ်နေသူတယောက်မှာယာဇမန်ဆိုတာရှိရမိန်ကောတစ်ခုပြောရင်စကားတစ်ခုပြောရင်အရေးကြီးတဲ့ခန္ဓာတစ်ခုကစကားပြောပြီဆိုရင်ယာဇမန်ဆိုတာရှိရအဲ့ဒါကိုမြင်ရမလားလို့ကျွန်တော်ကြည့်တယ်အဲ့တော့ကိုကျော်မျိုးမင်းခင်ဗျာအဲ့ဆိုမြင်ရလားလို့မေးမယ်ကျွန်တော်ဘာလို့ဖြစ်မလဲခင်ဗျာကိုယ့်ကိုစဉ်းစားတယ် Hello ချစ်ရတဲ့ BB Family မိသားစုတွေအားလုံးပဲမင်္ဂလာညချမ်းပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့အော်တိုဘာလ16ရက်နေ့ရဲ့ညပိုင်းသတင်းကောင်းတွေသတင်းထူးတွေကိုကျွန်တော်တင်ဆက်ပေးပါတော့ခင်ဗျာကျွန်တော်တင်ဆက်ပေးချင်တဲ့သတင်းတွေကတော့ဟုတ်ကဲ့ကျွန်တော်သတင်းကောင်းဗီဒီယိုတွေမကြည့်ခင်ပါသတင်းထူးသတင်းကောင်းလူကြီးတူရှင်သတင်းကားဘုံနဲ့ကျွန်တော်စလိုက်အောင်နော်နေပြည်တော်လယ်ဝဲမြို့နယ်အောင်နှမ်းချိုကြီးရွာနီးရှိစစ်ကောင်စီဤခမရ634လေးတပ်ရင်းကိုတရခွန်မမရှော့တိုက်တုံးတုံးလုံးဖြစ်တိုက်ခိုက်ခဲ့ရာစစ်တပ်အရာရှိလိုင်းကန်းနှင့်လက်နက်တိုက်ကိုထိမှန်ခဲ့ကြောင်းနေပြည်တော် PDF စစ်ကြောင်းတပ်ရင်း931မှတာဝန်ရှိသူကခေတ္တကိုပြောဆိုထားတယ်ဆိုတဲ့သတင်းလေးပဲဖြစ်ပါရနော်အဲ့တော့ဒီရှော့တိုက်တုံးတုံးလုံးနဲ့ပြစ်ခတ်ထားတဲ့အနေအထားဖြစ်ပါရနော်မူဆယ်မြို့အနီးစစ်ကောင်စီနဲ့ MNDAA တိုက်ပွဲဖြစ်နေပြီဆိုတဲ့သတင်းမှဖြစ်ပါရနော်အဲ့တော့တော်တော်လေးကိုကောင်းတဲ့သတင်းပဲဖြစ်ပါတယ်နှစ်လကျော်အတွင်းနဲ့ MMDA ကပထမဆုံးအကြိမ်ပြန်တိုက်ခိုက်ခြင်းလည်းဖြစ်ပါတယ်အဲ့တော့တိုက်ပွဲထဲမှာ MMDA ကပြန်ပြီးတော့ပါဝင်နေတဲ့အနေအထားတွေ့ရပါတယ်နော်နောက်ထပ်သတင်းတစ်ပုဒ်ကတော့ပုဂံမြို့တိရဲစခန်းမှထွက်လာသောစစ်ကောင်စီတပ်ဖွဲ့ဝင်များလိုက်ပါသည့်ကားကိုမိုင်းဆွဲတိုက်ခိုက်သတင်းကျွတ်ကာလပုဂံတို့လည်းပဲမများမလုပ်ကြရင်တော်လိုင်းတက်များထပ်မံသတိပေးဆိုတဲ့သတင်းမှဖြစ်ပါတယ်ညာဦးခရိုင်ညာဦးမြို့နယ်အတွင်းရှိပြည်သူများအနေဖြင့်သတင်းကျွတ်ကာလတွင်အကြမ်းဖက်စစ်တပ်တောက်တိုင်များစစ်ကောင်စီနှင့်ပတ်သက်သောနေရာများစစ်ကောင်စီရင်တန်းများနှင့်နီးကပ်စွာနေထိုင်ခြင်းမပြုကြရန်လိုင်းနာမှုမရှိဘဲအကြမ်းဖက်စစ်ကောင်စီနှင့်ပတ်သက်ဖြစ်ပေါ်လာသည့်အကျိုးဆက်ကိုလုံးဝတောင်းယူမဟုတ်ကြောင်း21ပုဂံ People Defense Force ကဆိုထားပါတယ်ဗောနော်အဲ့တော့စစ်ကောင်စီနှင့်ဒီကြားထဲမှာဗောနော်ဒီသတင်းကျွတ်ကာလမှာမပတ်သက်ဘဲနဲ့ဗောနော်သူတို့နဲ့ဝေးဝေးမှနေဖို့သတိပေးထားဖြစ်ပါရနော်ဟုတ်ကဲ့နောက်ထပ်သတင်းတစ်ပုဒ်ကတော့မင်းကုန်းမြို့တွင်လည်းဖိတ်ဆိုင်ထိုင်နေသည့်စစ်သားကိုပြစ်ခတ်မှုဒူရဲအုပ်တက်နိုင်သေးဒူရဲအုပ်ရဲဝင်းထွန်းဒူတက်ကျဇော်မင်းနိုင်တို့မျိုးစာဖြစ်သွားတယ်ပေါ့နော်စစ်တပ်ဤရဲတပ်ပြစ်ခတ်မှုကြောင့်ပြည်သူများထိခိုက်ဒေဆုံးဆုံးတဲ့သတင်းပဲဖြစ်ပါတယ်ဟုတ်ကဲ့နောက်ထပ်သတင်းတစ်ပုဒ်ကတော့စစ်အာဏာရှင်ကြောင့်နယ်ပယ်ပေါင်းစုံဆုတ်ယုံနေသောမြန်မာနိုင်ငံတွင်ကုလသမဂ္ဂ၏ဖွံ့ဖြိုးတိုးတက်ရေးမှန်းချက်များမိတို့အကောင့်ထဲဖော်မိနီဟုတာမန်ကြီးဦးကျော်မိုးထွန်းကမေးခွန်းထုတ်လိုက်တယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့ဒီပွဲဒီသူတို့အစည်းအဝေးမှာဆိုရင်နိုင်ငံတကာကမြန်မာနိုင်ငံကိုပဲနော်အစည်းလုံးကြပါတိုက်ခိုက်တာတွေမလုပ်ကြပါနဲ့အများကြီးပြောတာပေါ့နော်အခုဦးကျော်မိုးထွန်းကမေးခွန်းတွေထပ်ပြီးတော့မေးလိုက်ပြီနော်အဲ့တော့သူတို့ဘယ်လိုမျိုးပြန်ဖြေမလဲဆိုတော့စိတ်ဝင်စားစရာကောင်းပါတယ်နော်တန်တမန်ကြီးရမှာရေးရဲတောက်ပေါ့နော်ရှေ့တန်းနေတိုက်ပွဲဝင်ပြီးတဲ့ဦးကျော်မိုးထွန်းကိုလည်းတကယ်ပဲလေးစားဂုဏ်ယူပါတယ်နော်ဟုတ်ကဲ့ကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲဒီ NCA ဒီသူတို့ညီလာခံအတွက်ပေါ့နော်ဒီပွဲအတွက်မင်းအောင်လိုင်ဘယ်လိုမျိုးပြောထားလဲဆိုတော့အတူလေးတစ်ချက်လောက်ကြည့်ကြည့်အောင်နော်တောက်ဖက်နီးနဲ့မိမိတို့လူလားချက်တွေကိုတောင်းဆိုလို့မရပဲရန်ငယ်ရဲ့စစ်ဘွားမိုင်းကိုရောက်ရှိလာပြီးညင်းညစွာဖြည့်ရှင်းနေလုံးကတောင်းတုံးပြောက်တလုံးတော့မှကြည့်အောင်ပြည်ထောင်စုတွေကိုပြည်ထဲစီမှာဖြစ်ပါတယ်ကျွန်တော်အနေနဲ့ဒါနဲ့ကဲအကြမ်းဖက်တောင်းဆိုမှုတွေပေါ်မှာလက်လျောဖြည့်ရှင်းပေးသွားမှာမဟုတ်ဘူးဆိုတာလေတောင်းဆိုမှဖြစ်တယ်အဲ့ဒါမှသာပြိပခါတွေပြည်တယ်မှဖြစ်တယ်ကျွန်တော်အနေနဲ့ရောတဲ့လက်နက်ကိုင်းအကြမ်းဖက်တောင်းဆိုမှုတွေကိုလိုက်ရောဖြည့်ရှင်းသူပြေးတော့မဟုတ်ဘူးတဲ့ဆိုပြောတယ်လက်နက်ကိုင်းပြီးအကြမ်းဖက်တောင်းဆိုနေတာ तू မဖြည့်ရှင်းပေးနိုင်ဘူးလက်နက်ကိုင်းတောင်းဆိုနေရတော့ तू လိုက်ရောပြီးမှမဟုတ်ဘူးဒီလိုမျိုး तू ပြောသွားတာတွေ့ရတယ်အဲ့တော့ तू ပြောသွားတာလေးတွေကတော့ဒါဟိုစကားအရတော့ဒါပြောဖို့ပြောမယ်စကားတွေပါနော်စကားအရပြောလို့ပြောရမယ်ဟာတွေပါဒါမှန်ပါတယ်ဒီပြောတဲ့စကားတွေကိုတော့ကျွန်တော်ကောက်ွက်စရာတခုမှတော့မတွေ့ဘူးသို့တော့ဒီနေ့မှကျွန်တော်တစ်ခါလည်းပြောရမယ်ဘိုးချုပ်ဘူးရဲ့ပြောနေတဲ့ဟန်ကျွန်တော်ဗီဒီယိုကတော့၃ခါကြည့်တယ်ကျွန်တော်ဘွားမှာလူတယောက်ရဲ့ရုပ်တံသို့မဟုတ်ရုပ်ရှင်ဇာတ်ကားတကားသို့မဟုတ်စိတ်ဝင်စားတဲ့ဗီဒီယိုတစ်ခုတစ်ခုခုပေါ့ဗျာအဲ့ဒါကိုကျွန်တော်ဘွားမှာနှစ်ခါတည်းပုံမကြည့်ဘူးနှစ်ခါတည်းပုံမကြည့်ဘူးတခုတော့ရှိတယ်ကောင်းကလေးချောချောလေးဆိုရင်လည်းချောတယ်ကောင်းကလေးဆိုရင်တစ်ခါကြည့်တယ်နှစ်ခါကြည့်တယ်တစ်ခါပဲကြည့်တယ်နှစ်ခါကြည့်တယ်အဲကျွန်တော်၃ခါကြည့်ခံပြီဆိုရင်အဲ့ကလေးမှတော်တော်ကိုချစ်စရာကောင်းလို့အဲဒီလိုဒီလိုငမူလာပြောတာနော်ကြီးစရာပြောတာနော်အတီမမှတ်နဲ့ဟိုအတီလို့မှတ်လို့မရဘူးထင်တယ်နော်ဟဲ့ဒါပေတော့ကျွန်တော်ရုပ်တံဗီဒီယိုတွေရုပ်ရှင်ဇာတ်ကားတွေကျွန်တော်ဘွားမှာ၃ခါပြန်ကြည့်တာတော့မရှိဘူးနှစ်ခါပဲကျွန်တော်ကြည့်ကျွန်တော်တေချာနားလိုက်ချင်းနှစ်ခါပဲကြည့်တယ်နှစ်ခါတည်းပုံမကြည့်ဘူးအဲ့တော့နှစ်ခါထက်ပို့ပြီးတော့ဒီဒီခေါက်ဗီဒီယိုပို့ချုပ်ကြီးရအောင်သုံးခါကြည့်နေတယ်ဘာလို့ကျွန်တော်ကြည့်ရလဲကျွန်တော်ထင်တယ်ကဲဘာလို့လဲမသိဘူးနိုင်ငံခေါင်းဆောင်တယောက်မှာနိုင်ငံအုပ်ချုပ်နေသူတယောက်မှာယာဇမန်ဆိုတာရှိရမိန်ကုန်းတစ်ခုပြောရင်စကားတစ်ခုပြောရင်အရေးကြီးတဲ့ခန္ဓာတစ်ခုကစကားပြောပြီးဆိုရင်ယာဇမန်ဆိုတာရှိရအဲ့ဒါကိုမြင်ရမလားလို့ကျွန်တော်ကြည့်တယ်အဲ့တော့ကိုကျော်မျိုးမင်းခင်ဗျာအဲ့ဆိုမြင်ရလားလို့မေးမယ်ကျွန်တော်ဘာလို့ဖြေမလဲခင်ဗျာကိုယ့်ကိုစဉ်းစားလေခင်ဗျာကြည့်ပါလားတော့အကဲသူမဖြေရဲဘောနော်ကြည့်လိုက်လေတောင်တလုံးမြောက်တလုံးမြက်လုံးကဘာတွေပြောမှမသိဘူးယူချောင်ချောင်နဲ့လေးကိုပြန်ကြည့်ပါကြည့်လိုက်ပုံနေတဲ့ခိစားကြီးကျွန်တော်ပြောကြတော့မလို့ကြည့်လိုက်ခင်ဗျားတို့ခံစားချက်တိုင်းဖြစ်လာလိမ့်မယ်ခင်ဗျားတို့စီတော့အော်ရသမရှိတယ်လို့ထင်လေဖြစ်မယ်မရှိဘူးထင်လေဒါခင်ဗျားတို့အမြင်ကျွန်တော်
်ဒါကတော့ဝိလေကြောင်ပတ်ပေါ့နော်ပြောသွားတာဖြစ်ပါတယ်အဲ့လိုယာသမယ်ရှိသလားဆိုတော့သိချင်လို့ကျွန်တော်တော့တီပြန်ကြည့်တယ်ပြမလို့ရတယ်ကျွန်တော်လည်းမသိဘူးပေါ့နော်မပြောဘူးပေါ့ဒါကတော့ကျွန်တော်ရင်နာကဲဒါကတော့ပေါ့နော်မင်းအောင်လိုင်းရဲ့မိကွန်းနဲ့ပတ်သက်ပြီးတော့မင်းအောင်လိုင်းရဲ့ကိုနေဟန်အနေထားပြောတဲ့ပုံစံတွေသူလုံးဝသဘောမကျတဲ့အခြေအနေမှာတွေ့ရပါတယ်နော်ကဲနောက်တော့ကျွန်တော်ကြည့်ရမှာတော့ဒီစစ်ကောင်စီရဲ့ပြုလုပ်နေတဲ့ဒီ miss ပြိုင်ပွဲတွေပေါ့နော်ဘယ်လိုမျိုး boycott လုပ်တင်လဲဆိုတော့ပြောထားတဲ့ပေါ့နော်ကိုဆွဲပြီးတော့ကျွန်တော်ကြည့်ရဖြစ်ပါတယ်နော်ဗီဒီယိုဖိုင်ကတော့အဟောင်းလေးလို့ပြောတယ်နော်ဒါပေမဲ့လည်းဒီအခုချိန်မှာအခြေအနေခြေခံနဲ့တိုက်ဆိုင်နေလို့ပေါ့နော်ကျွန်တော်ခဏလောက်ပြပေးချင်ပါတယ်နော်ဦးညောင်းထောင်ခဲ့တဲ့ poster တွေကိုဖြုတ်ချပြီးတော့လေရှက်ရွတင်ငယ်ဆိုတာခင်ဗျားတို့နေရလိမ့်မယ်အခုတော့မှစစ်ကောင်စီရဲ့အောက်မှာခင်ဗျားတို့တဲလေးလိုတဲလေးလိုလှုပ်ပြီးတော့မှဟိုဘယ်လိုပြောမလဲရှက်ရွတင်ငယ်ဆိုတာနေခဲ့ရမလားခင်ဗျားတို့တော်လိုင်းရင်အစမှလက်သီးလက်မောင်းတန်းခဲ့ကြတာလေဗျာအခုကျတော့လက်သီးစုပ်လေးကိုဖွဲ့ပြီးတော့စစ်ကောင်စီရဲ့ဟိုအတူရောင်ပျော်ရွှင်မှုတွေအောက်မှာခင်ဗျားတို့ EDM ပွဲလှုပ်လိုက်ဟိုပွဲလှုပ်လိုက်ဒီပွဲလှုပ်လိုက်ခင်ဗျားတို့ပျော်ရွှင်နေကြတာခင်ဗျားတို့ပါခင်ဗျားတို့ဗျာဖြစ်နိုင်လို့ရှိရင်ကျွန်တော်တို့မြန်မာပြည်နှချမ်းကွဲကျင်တယ်ခင်ဗျားတို့လောက်အုပ်စုမြောက်မြန်မာတက်တက်နေကျွန်တော်တို့တက်တက်နေပြီးတော့နေကျင်နေဗျာအဲ့ဒါဆိုခင်ဗျားတို့ပါခင်ဗျားတို့ EDM ပဲလှုပ်လှုပ်အာတုဘပွဲပွဲလှုပ်လှုပ်ကျွန်တော်တို့ဘာမှမပြောဘူးကျွန်တော်တို့ဝေဖန်မှလည်းမဟုတ်ခင်ဗျားတို့လှည့်ကြည့်မှလည်းမဟုတ်အခုလိုမျိုးဝေဖန်ပြောဆိုနေရတဲ့အကြောင်းရင်းကခုနကျွန်တော်ပြောလို့အစိုးရ legitimate ဖြစ်ရေးအားပြိုင်နေတဲ့အချိန်မှာစကားစအားကောင်းဝါအောင်လို့ခင်ဗျားတို့ကျေးဇူးပြု၍မလုပ်ပါနဲ့ခင်ဗျားတို့တော်လန်ရေးလည်းမပါဝင်နိုင်ဘူးအဲတော်လန်ရေးလည်းမပါဝင်နိုင်ဘူးအဲပြီးလို့ရှိလို့ရှင်ခင်ဗျားတို့တော်လန်ရေးလည်းမပါဝင်နိုင်ဘူးအဲဟိုငွေကြေးလည်းမထောက်ခံနိုင်ဘူးဆိုရင်တော့ခင်ဗျားတို့အတန်တိတ်တိတ်နေပေးပါအခုချိန်မှာအရန်ဟိုပရက်ရှိုးတွေလုတ်ပြီးတော့ဟီဟာဖြစ်နေတဲ့သူတွေကိုလည်းကျွန်တော်တို့တခါတည်းပဲအသိပေးလိုက်မယ်ခင်ဗျားတို့ဟီဟာပရိပရာတွေကိုရက်ပါဒါပေမဲ့ကျွန်တော်တို့ကတော့ခင်ဗျားတို့ဟီဟာပရိပရာတွေဆက်လုံနေမယ်ဆိုရင်ဟိုမိုင်းခွဲတိုက်ခိုက်တာတို့ဝင်ရောက်ပစ်ခတ်တာတို့အကြမ်းဖက်တဲ့နှီးတွေကိုတော့ကျွန်တော်တို့ PDF တွေကဘယ်တော့မှတုံးမှာမဟုတ်ပါဘူးအဲ့ဒီနှီးတွေကိုစစ်ကောင်စီကတော့တုံးကျင်တုံးလိမ့်မယ်ကျွန်တော်တို့ကတော့အဲ့ဒီဟာတွေကိုဆက်လုပ်နေတဲ့သူတွေကို white count လုပ်ဖို့တောက်လျှောက်နှိုးဆော်မှာဖြစ်ပါတယ်။ကဲဒါကတော့နော်ဒီ miss ပြိုင်ပွဲတွေမှာပြိုင်တဲ့လူတွေအားပေးတဲ့လူတွေပေါ့နော် white count လုပ်ဖို့ပြောထားဖြစ်ပါတယ်နော်ဟုတ်ပါတယ်နော်နိုင်ငံတော်ကအခုချိန်မှာမြန်မာပြည်ကဒီအတုပအိမ်လိုဖြစ်နေတဲ့အချိန်မှာဒါမျိုးပွဲတွေပျော်ပွဲရှင်ပွဲတွေလုံးဝအခြေအနေနဲ့မတ်ဆောက်ဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်နောက်ထပ်ကြည့်ရမယ့်သတင်းလေးကတော့ဒီပေါက်ကရုံးရဲ့ပြည်သူစစ်ရွာတွေမှာဘယ်လောက်ထိငတ်ပြတ်နေလဲပေါ့နော်အခုလိုမျိုးခစ်ကြီးမှတောင်းငတ်ပြီးတော့တည်တယ်ဆိုတာဒီပေါက်ကရုံးရွာပဲရှိတယ်ဆိုကြအောင်ကိုဆွေးနွေးထားတဲ့ဒီစီတန်ဘူကြီးထက်မြက်တွေပြီးတော့တစ်ချက်လောက်ကြည့်ကြအောင်နော် PDF တွေကဘာမှအဲ့လောက်အင်အားမရှိဘူးတော့ပြန်ပါအဲဒါဝါရဖြတ်နေတာတက်တက်ပဲဟိုအဲပြီးရင်အဲ့ရွာတွေအကုန်လုံးဟိုစစ်တပ်ကအဖွဲ့တွေအဲပြည်သူစစ်အဖွဲ့တွေကပဲစိုးမိုးထားတာလို့အဲ့လိုမျိုးပုံစံမျိုးနဲ့ဟိုနေရတာပေါ့နော်လိမ်လည်ပြီးတော့သူ video file နဲ့တက်လာအမြဲတမ်းမှာပရိပရာစကားတွေပဲပြောခဲ့တာအခုကျတော့တကယ်တကယ်လက်တွေ့မြင်ရင်မှာတကယ်ခက်ခဲလို့သူ့စီရောကုညီတောင်းတဲ့သူတွေကအများကြီးဖြစ်နေအများကြီးဖြစ်နေဆိုပေမဲ့သူတို့ဘာမှမကူညီပေးနိုင်ဘူးအဲနောက်ဆုံးသူဟိုနေ့ကဆိုပြောတာရှိရပါဘုံကရဲရင်နဲ့တွားချရတယ်ပေါ့နော်စကန်းကုန်းကြီးပေါ်ကနေပြန်တယ်တဲ့ဒါကျွန်တော်တော်လိုင်းတက်ဖွဲ့တဲ့စကန်းကောင်ကနေပြန်တယ်ပေါ့နော်ဒါတော့မဟုတ်ကောက်ကပြောတာပါအဲအဲ့လိုပြန်တယ်ပြန်ပြီးတော့ဟိုဘက်ရောက်တဲ့ချိန်မှာဒါဝိုင်းပစ်လို့ပေါ့နော်အဲ့မှာမချခဲ့ရပဲနဲ့ပြန်လာပြီးတော့ဒါသူတခြားနေရာပါပဲဒါချခဲ့တယ်ပေါ့နော်အဲအဲ့ငတ်နေတဲ့အဖွဲ့တွေကဒီဒီရိတ်ခါနဲ့ပတ်သက်လို့မရသွားဘူးပေါ့အဲမရသွားဘူးအခုလဲအဲ့လိုပုံစံမျိုးပဲပေါ့နော်အဲ तू ဘာတွေအားပေးလဲဆိုတော့ तू ငါလဲပြောတာပဲပေါ့နော်ငါလဲမတက်နိုင်ဘူးတိုင်းမှုတွေလဲကုန်ပြီပေါ့နော်အဲအပြင်ရဲတွေဆိုလဲဒါအကြီးဆုံးအစ်စ်နေရာချက်ပြောပြီးသွားပြီကုန်ပြီပေါ့နော်အဲနောက်ဆုံး तू စိတ်တက်မကြပါနဲ့ပေါ့နော် तू ပြောရရစိတ်တက်မကြပါနဲ့တဲ့ထွက်ပြေးရင်လဲသေအောင်ပါတဲ့ထွက်ပြေးရင်လဲဆိုတာ PDF ကပြင်းပါအဲအဲ့လိုဝိုင်းဘက်ပိတ်ထားပါပေါ့နော်အဲ့ရွာတွေအဲ့လိုမျိုးပိတ်ထားဖြစ်တဲ့အတွက်ထွက်ပြေးဆိုလေဒေဦးမှာပဲဒါတော့မှထွက်ပြေးတဲ့အဖွဲ့ကြီးလည်းရှိလာပြီတဲ့ပြီးရင်တော်တော်ဆိုးဆိုးကပါလဲဆိုတော့သူကအခုလောက်ခစ်ကြီးမှာငတ်ပြီးသေးတယ်ငတ်ပြီးသေးရလုံးဝဘာမှစားစရာမရှိလို့အဲ့ရွာထဲမှာပိတ်ခံနေရတဲ့ချိန်မှာသူများအောင်တိုက်မယ်ဆိုပြီးကြွကြော်နေတဲ့ကောင်တွေကတိုက်တောင်မတိုက်ရဘဲနဲ့ပေါ့နော်ဒီဘက်ကလည်းသွားတော့မတိုက်ရဘဲနဲ့အဲ့လိုမျိုးငတ်ပြီးသေးတဲ့အစီအနေတွေဖြစ်လာတာပေါ့နော်ကျောင်းတပ်ဖွဲ့တွေနဲ့ရွေးချယ်မှုဒါသူတို့ဟိုဟာရွေးချယ်မှုတွေမတူတဲ့ခါပေါ့နော်အခုဆိုပြောင်းပြန်နေဖြစ်နေပြီပေါ့နော်ကျောင်းတပ်ဖွဲ့တွေကပြည်သူရဲ့ဒါထောက်ပံ့မှုတွေကိုညီမှုတွေနဲ့အနည်းဆုံးတော့ကျောက်တက်ဖွဲ့တွေကဟိုဘယ်လိုပြောမလဲပြည်သူမြစ်တာရတယ်ဘုံကကဲဒါကတော့နော်ပောက်ကရုံးရဲ့ရွာတွေဘယ်လောက်ထိငတ်ပြတ်နေလဲဆိုတာကိုသူပြောထားတဲ့ပြလို့ဖြစ်ပါတယ်နော်အဲ့တော့ပောက်ကရုံးကပေါ့နော်ဒီတော်လိုင်းပြီးသွားရင်တော့ပေါ့နော်ဒီပြည်သူတွေရောပေါ့နော်သူပြည်သူစစ်ထဲမှာအတင်းအာဓမထည့်ယူမှသူပြောခဲ့တဲ့ဟာတွေပေါ့နော်ဒီဆွဲခဲ့တဲ့ဟာတွေပေါ့နော်သူအဲ့ဒီတန်တွေလဲသူအဲ့ဒီရဲ့ကျူးလွန်ခဲ့တဲ့ပြစ်မှုတွေသူခံရမှာဖြစ်ပါတယ်နော်โอเคကျွန်တော်နောက်ထပ်ကြည့်ရမှာကတော့ MMDA ရဲ့နိုင်ငံရေးပေါ့နော်နိုင်ငံရေးထွက်ပေါက်ကဘာဖြစ်မလဲပေါ့နော်အဲ့ဒါကိုဆွေးနွေးထားတဲ့ဒီရှမ်းတန်တော်စစ်ကဒီအင်တာဗျူးလေးကျွန်တော်တစ်ချက်လောက်ကြည့်ကြည့်အောင်နော်
ပြီးလို့ရှိရင်ဒီစက်ကောင်စီဘက်ကလည်းဖိနေတာရှိတယ်ဆိုတော့ပေါ့ဆိုတော့ဒီကိုကန်တပ်ဖွဲ့အနေနဲ့ရောသူတို့အနေနဲ့ဘယ်လိုမျိုးဆက်လုပ်မယ်လို့ထင်လဲပေါ့နော်သူတို့ဒီတိုင်းပဲဒီတို့ထိန်းချုပ်တဲ့နေမြေမှာပဲမဆုံမခွာပဲနဲ့အားတင်းခံနိုင်မယ်လို့ဆရာအနေနဲ့ဘယ်လိုမျိုးထင်မြင်မိပါသလဲဗျာနော်အခုလောလောဆယ်အခြေအနေကကျွန်တော်တို့အပေါ်ရန်ကြည့်ရတာကတော့သူကကျင်းတဲ့ဆက်နဲ့နဆောင်ထုတ်ထားတဲ့ဒဇောင်းကတော့ဒီမတိုက်တော့ပါဘူးနောက်ပြီးအဲဒီတောင်ကြီးတို့မန္တလေးတို့လည်းတက်သိမ်းဖို့မလုပ်တော့ပါဘူးနောက်ပြီးဆွေးနွေးဖို့အစဉ်သင့်ရှိပါတယ်ပါညာနဲ့သူကပတ်တော်အောင်ဒဇောင်းထုတ်ထားတယ်နောက်ဒုတိယဒဇောင်းကျတော့သူကပြောလဲဆိုတော့အပြည်ပြည်ဆိုင်ရာနဲ့လည်းသူကလုံးဝအဆက်အသွယ်မလုပ်ဘူးဘာမှပြင်ပတ်သက်တဲ့အရေးခင်းတွေမှလည်းဘာမှဝင်မပြောဘူးနောက်ပြီးဒီတနေ့ထမ်းမှာသူကလုံးဝအင်တာဗျူးတွေဘာမှမပေးတော့ဘူးသူကပြောထားတာဆိုတော့အဲသူကဘာရှေ့ဆက်ပြီးဘာလုပ်မလဲဆိုတဲ့ဥစ္စာကတော့အဲမိကုန်းကတော့အခုအချိန်မှာတီးကြကြဖြေလို့မရပြီမဲ့သူလွတ်နေတာကတော့နှစ်ခုရှိတော့ပါအခုကတော့တေကိုအာနာဖြီဆံပြီးတော့တိုက်နေတဲ့ရှာမစစ်စင်ရေးဟဲကိုသူကဝင်ရောက်ပူပေါင်းပြီးတော့ဆက်ပြီးတိုက်ဖို့ရယ်နမောလေးရှိရဲ့အရှုံးလုံးကပေးပြီးတော့အသူကိုကန့်နဲ့မြေထိပြန်ဆုတ်ခွာဖို့ဒါမှမဟုတ်တရုတ်ရဲ့ခိုင်းစီကျဲအတိုင်းစစ်ကောင်စီနဲ့ပူးပေါင်းပြီးတော်လိုင်းအင်အားစုတွေကိုပြန်တိုက်ဖို့ဆိုပြီးအဲ့ဒီလမ်းနဲ့လမ်းတော့သူ့မှာပွင့်နေတာပေါ့အဲ့သူဘာလုပ်မလဲဆိုတာတော့အခုကျွန်တော်တို့လည်းစောင့်ကြည့်ရမယ်အပိုင်းကိုရောက်နေပါတယ်ဒါတော့ MMD ရဲ့ဒီအကြောင်းကိုတုတ်တက်ထားတယ်ပေါ့နော်ဒီ view လေးပဲဖြစ်ပါရဲ့နော်အဲ့တော့ဒီနေ့မှာတော့သတင်းတွေတက်လာတယ်ပေါ့နော် MMD ကဒီတော်လိုင်းတစ်ဖွဲ့နဲ့ဒီညီတော်နောက်တဲ့နှစ်ဖွဲ့နဲ့ပေါ့နော်ညီတော်သုံးဖွဲ့ပေါင်းပြီးတော့စစ်ကောင်စီပြန်ပြီးတိုက်နေတဲ့သတင်းတွေအများကြီးဒီနေ့မှာကြားနေတာဖြစ်ပါရဲ့နော်အဲ့တော့ MMD ကတော့ဆုံးဖြတ်ချက်တော့ချပြီးတော့ဖြစ်ပါရဲ့နော်မကြာခင်ရဲ့ပိုင်းမှာထပ်ပြီးတော့တိုက်ဝဲတွေတွေ့နေဆိုတော့ဒါအသေးချာပေါ့ပေါ့နော်ဒီညီတော်သုံးဖွဲ့ပြန်ပေါင်းပြီးသွားပြီးတော့မန်လေးကိုတိုက်ဖို့ပေါ့နော်သူတို့ရှမ်းပန်းစစ်စင်ပြန်စတော့မယ်ဆိုတော့ကျွန်တော်ယုံကြည်နေပါရဲ့နော်အဲ့တော့ဆုံးနေကျွန်တော်နားထောင်ပါတော့ဆရာလေးမြကျော်ပြောထားတယ်ပေါ့နော်ကဲတီဘောတော့ကြာသွားပြီတောင်ခမ်းပြီးပြည်ဦးလင်ကိုတိုက်ဖို့တေးချာနေပေါ့နော်အခုတော့လိုင်းတစ်ဖက်ကြီးလည်းသွားပြီမှာဒီဘက်မှာသွားပြီမှာတောင်ခမ်းဘက်မှာသွားပြီဝိုင်းနေတဲ့အခြေအနေလေးပြောထားတဲ့ဟာလေးကျွန်တော်နားထောင်ကြည့်လာနော်တီဘောမျိုးနဲ့တဆက်ဆက်တဲ့တောင်ခမ်းအခြေအနေလေးကိုကျွန်တော်ပြောပြချင်ပါတောင်ခမ်းကမာလာဖက်စစ်တပ်ကပြင်းပြင်းထန်ထန်ခုခံနေရပါတယ်ဘာသာခုခံနေလို့ရသွားပြီဆိုတဲ့အခြေအနေမျိုးတော့ပြောလို့ရပါမယ်တောင်ခမ်းကမာပြူကကြားတဲ့နေရာဖြစ်တဲ့အတွက်တိုင်းတားရအောင်နေဖြစ်တယ်တရံလေးနဲ့ပူပေါင်းတက်တွေကလုံးဝသတိမထုတ်ပြန်ပဲကြိတ်ပြီးတော့ထိုးစစ်ဆင်းပြီဒီနေ့ဆိုရင်ရက်ဆောက်ပါဒုတိယခံစစ်ဆီးဖြစ်ပြီးဆုတ်သွားလိုက်ရပြီးတော့ဗန်မွေးနဲ့ဝတ်ဝင်ကြောင်းကခံစစ်ပင်ရတဲ့အခြေအနေဖြစ်လာပါပြင်းဝင်ကိုထိုးဝင်လာမလားဆိုတဲ့အခြေအနေကိုဖက်စစ်တပ်ဟာစိုးရင်တကြီးတော့ကပြပါရည်ရဲ့ကြောက်ရွံ့တုန်လှုပ်ချောက်ချာနေကြရပါဒီကလာဟာမလာစုပ်စုတစုလုံးတုံလုံး6ချနေရတဲ့အချိန်မှာမတုံလုံးလို့လည်းမရဘူးငါတို့ပြောက်တယ်ဒါလာဒီလန်လန်ကြီးရှင်ပစ်တဲ့ပွဲမှာကြောက်တယ်ပိုကြောက်တယ်ကရှုံးမှာဖြစ်လို့တယ်ငါတို့ပြည်သူကဝေးတက်နေတဲ့တော်လိုင်းတပားတွေမှာအကြောက်တရားဆိုတာစုတ်ခွာထားပြီးသားဟုတ်တယ်မင်းတို့အခုရှုံးမှာကြောက်နေပြီငါတို့ကျွန်တော်တင်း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 ထိုင်ထိုင်ပြီးတော့မေးချင်အဲ့တော့လက်ရှိတောင်ခမ်းတဖြည်းဖြည်းတစုံစုံလေးလို့ရက်ဆောက်ကိုရောက်လာပါပြီဝက်ဝင်ပန်သွေးကြောင်းနဲ့ရက်ဆောက်ကြောတွေမှာခန်းစင်စည်းတွေနဲ့အသေးအံခုကန်နေကြရပါလေဒါပြင်မှာဒီနေ့အနောက်မြောက်ပိုင်းစစ်ဌာနကျုံမှာဒုတိယကာကွယ်ဦးတည်ချုပ်ဆိုတဲ့ဆိုဝင်ဒုတိယကြိမ်ကံကောင်းသွားခဲ့ပြန်ပါအဲ့ဒုတိယကာကွယ်ဦးတည်ချုပ်ဆိုတဲ့ဆိုဝင်ဟာတော်ဝင်ထမ်းဆောင်ရတော့လေဒုတိယကာဝေးဦးစည်းချုပ်အိမ်တော်ကြီးမှာကြည်ပြန်တော့လေဒုတိယလင်းအခုတခါဒရုန်းနဲ့ကျဲတော့လေဒုတိယအချိန်မြောက်ထပ်လို့သွားပါတယ်ကာမီကာဒီတို့တွေလည်းနာမခမှာဝင်ပြီးတော့ကိန်းကြီးခန်းကြီးလောက်တာတော်လိုင်းတက်တွေကကာမီကာဒီဒုံးနေတဲ့တရဆက်ကျဲတဲ့အချိန်မှာရဟင်းနှစီးပေါ်တက်ပြေးပြီးတော့ဂရောဒရောတော်ပါနဲ့ခွေးပြေးဝက်ပြေးပြေးကြရတာဒါမြန်မာရေးစိုးစုတခုလုံးရဲ့ဒုတိယအကြီးဆုံးမှာဆိုတဲ့កောင်ရဲ့အခြေအနေတွေဖြစ်ပါတယ်။ Okay ဒါတော့ဇာတိမြေကျော်ဗီဒီယိုဖြစ်ပါရင်เนาะအဲ့တော့ကြားခဲ့ရတဲ့အတိုင်းပဲဒုစစ်ကောင်စီရဲ့ဒုတိယအကြီးဆုံး
လူတော်မှာပေါ့နော်ဒီလိုမျိုးကွေးပြုတ်ပြီးနေရတဲ့အခြေအနေဖြစ်ပါရဲ့နော်အဲ့တော့တော်လိုင်းကြီးကတော့မကြခင်တော့အောင်တော့မယ်ဆိုတာယုံကြည်ပါတယ်အဲ့တော့ MMD ရဲ့သတင်းကောင်းလေးကိုလည်းကျွန်တော်ဆက်လက်ဆောင်မြော်နေတယ်ပေါ့နော်ဒီညဗီဒီယိုလေးကဒီလောက်ပါမယ်နော်စာဆုံးကြည့်ပေးသူရောက်စတိုင်ကိုအထူးပဲကျေးဇူးတင်ပါတယ်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ